အခုပြောမှာကဟို design တမားတွေပေါ့နော်ဟို design တက်မှာအမေးများဆုံး question တခုဖြစ်တဲ့ Apple ကိုဘယ်လိုချက်ဒီ Apple ပေါ့ခုမှပြင်ကျွန်တော်တို့ design ဆွဲသွားတာဒီနေရာရောက်သွားပြီအောက်မှာထပ်ထည့်ခြင်းတွေ footer တွေပါထပ်ထည့်ခြင်းတွေဒါပေမဲ့ဒီမှာပြည့်သွားပြီ Apple ကထပ်ချက်ရတော့မှာအဲ့ချိန်ကျရင်ချက်တဲ့ဒီရှိတယ်အကုန်လုံးကိုကျွန်တော်ပြောပြမှာဒါပေမဲ့ကျွန်တော်သိတယ်လို့ပေါ့နော်နှစ်မျိုးသုံးမျိုးလောက်ရှိတယ်ပထမတစ်နေ့ကဒီဘက် tools မှာရှိတဲ့ cropping tools ဆိုတာရှိတယ်ဒီဟာလေးဒါနေရာတော့လွယ်နေရာတော့ဟိုကိုစက်မှာရှိတဲ့ဒီဟာနဲ့တော့လွယ်ရင်လွယ်လိမ့်မယ်ကျွန်တော်ဒီတိုင်းဆွဲထည့်တာဖြစ် cropping tool လေးအဲ့ကောင်လေးယူလိုက်သူက automatic ဒီမှာ crops လာဖြစ်လိမ့်မယ်နော် cropping tool လေးယူလိုက် cropping tool လေးယူလိုက်အဲ့ဒါဒီမှာ cross လာဖြစ်လိမ့်မယ်ဘာမှကင်ကြမလို့ဒီအလေကနေပဲအောက်ကိုဆွဲချပေါ့ကိုဆွဲနိုင်တော့ပြီးရင် double click ပဲဖြစ်ဖြစ် enter ပဲဖြစ်ဖြစ်ခောက်လို့ရတယ်ဒါမှမဟုတ်ရင်ဒီမှာအမှန်ကြီးလေးရှိတယ်အဲ့ဒါလေးနှိပ်လိုက်လေရတယ်နော် enter ခောက်လိုက်အဲ့ဆိုရင် Apple က extend ဖြစ်သွားပြီဟုတ်နော်ဒါပေမဲ့ဘာပြဿနာရှိလဲဆိုဒီမှာ background ရဲ့ gray ရဲ့ရှိတယ်အဲ့နှစ်ခုကပါမလားအဲ့နှစ်ခုကဘာလို့ပါမလားလဲဆိုတော့သူ့ကိုကျွန်တော်တို့က lock ခတ်ထားလို့ layer မှာ okay ဒီမှာ column ဆိုတဲ့ဥစ္စာလေးဒီကောင်လေးဒီကောင်ရဲ့ BG ရဲ့ lock ခတ်ထားအဲ့နှစ်ခုအဲ့ဒီကောင်ခဏလေးကျွန်တော်တို့ပိတ်ထားလို့ရအောင်background ရဲ့ BG column ဒီအထိပဲပါလိမ့်မယ်အဲ့ဒီနှစ်ခုစလုံးကျွန်တော်တို့ကဆွဲချဘယ်လိုဆွဲချရမလဲဆိုတော့ခုနဒီနှစ်ခုမှာကျွန်တော်တို့ lock ခတ်ထားလိမ့်မယ်ဒီနှစ်ခုမှာဒီလိုလေး lock ခတ်ထားလိမ့်အဲ့ lock ကိုအရင်ဖြည့်လိုက်နှစ်ခုစလုံး slash မှတ်ပြီးတော့ lock ကိုဖြည့်ဒါမှမဟုတ်တစ်ခုချင်းဖြည့်လဲရတယ်နှစ်ခုစလုံး slash မှတ်တာဒါမှမဟုတ်ရင် column အရင်ဆုံးညှိအောင်အရင်ညှိလိုက်ပြီးရင်နှစ်ခုစလုံး slash မှတ်ပြီးရင် control T free transform နော်အဲ့ဒါလေးယူပြီးတော့ဘာမှကင်ကြမှုအလဲကနေပဲဆွဲချလိုက်အော်ဆိုပြီးရင် double click နှိပ်ဒါမှမဟုတ် enter ခေါက်အဲ့ဒါဆိုရနော်ပြီးရင် lock ပြန်ခတ်ထားလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ Apple extend တိုးပြီးသွားပြီပြီးတော့မှကိုပေါ့ကြိုက်တဲ့ပုံစံလေးထည့်ပေါ့ဒီအောင်မှာ footer ထည့်နေဆိုရင်လည်း footer ထည့်ပေါ့ဟုတ်ပြီနော်ဒါဆက်လုပ်လို့ရပြီဒါတနည်းပေါ့နောက်တနည်းကကြတော့ကျွန်တော်ဒီ crops tool နဲ့မချဲတော့ crops tool နဲ့မချဲတော့ဘာလဲချဲမှာလဲဆိုတော့ crops tool နဲ့မချဲတော့ခုန crops tool ကိုကျွန်တော်ပြန်ပြအောင်မယ်နော် crops tool ကိုပြန်ပြမယ်ဆိုရင်ကျွန်တော်က crops tool တကယ်တော့ကျွန်တော်က crops tool က iDrop ဘာလို့ tool section ထဲမှာရှိမှာ crops tool ကလေဒီထဲမှာရှိမှာကို set ထဲမှာဆိုရင်ပေါ့နော်ကို set ထဲမှာဆိုရင်အဲ့မှာရှိလိမ့်မယ် okay crops tool နော်ဒါပထမတစ်ချိန်ကို set ထဲမှာတော့ဒီနေရာလောက်လေးမှာရှိလိမ့်မယ် crops tool က iDrop ဘာလို့ section ဒါကကျွန်တော်2020 version ဖြစ်တဲ့အတွက် tools ကိုကျွန်တော်နေရာလိုက်ချိန်ထားတာနောက်တစ်နည်းကကြတော့ image တွေက convert size ဆိုတာရှိတယ် convert size ပေါ့နော်ဒါ convert size ကျွန်တော်အခုလုပ်နေတဲ့ canvas ရဲ့ size ပေါ့နော် width က1800ရှိတယ် height က4900ရှိတယ်4189ရှိတယ်အဲ့မှာကျွန်တော်တို့ extend တိုးမှာဘယ်ကို extend တိုးမှာလဲဆိုတော့အောက်ဘက်ကို extend တိုးမှာအဲ့တော့အောက်ဘက်ကို extend တိုးမယ်ဆိုတဲ့အတွက်ဒီကောင်ကဒီလိုမျိုးဖြစ်ရမှာဒါ center point ပေါ့နော် center ရဲ့အောက်ဘက်ကို extend တိုးမှာအောက်ဘက် extend တိုးမယ်ဒါ center point အောက်ဘက်ကိုပဲတိုးမှာဆိုတော့ဒီကောင်အပေါ်ဘက်ကိုတိုးမယ်ဆိုရင်ဒီကောင်ပေါ့အပေါ်ဘက်ကိုတိုးမယ်ဘယ်ဘက်ကိုတိုးမယ်ဆိုရင်ဘယ်ဘက်ညာဘက်ကိုတိုးမယ်ဆိုရင်ညာဘက်ပေါ့နော်အလဲကို center ဘိုးပြုတ်ပြီးတော့အပေါ်အောက်ကိုဘေးနှစ်ဖက်ကိုတိုးမယ်ဆိုရင်ဒီကောင်ပေါ့အခုကျွန်တော်တို့အောက်ဘက်ကိုပဲတိုးမှာအောက်ဘက်ကိုတိုးမယ်ဆိုတော့အောက်ဘက်ကိုဆက်လက်မှတ်ထားမယ်ကျွန်တော်တို့ဘယ်လောက်တိုးမယ်ဒီမှာအတိအကျရိုက်ထည့်လို့ရတယ်ဒီမှာ4189မှာ4500လောက်ထိကျွန်တော်တိုးမယ်4500ပြီးရင် okay နေတယ် okay အဲ့ဒါဆိုအောက်မှာ extend တိုးပါပြီခုန4189ကိုကျွန်တော်တို့က4500တိုးလိုက်တယ်ဆိုတော့323 pixel ပဲတိုးလိုက်တာကျွန်တော်တို့
နော်အဲ့ဒါရပြီပုံမှန်တိုင်းပဲကျွန်တော်တို့က column လေးပြန်ဖွင့် log လေးဖြီး bg လေးကို log ဖြီးအဲ့နှစ်ခုစလုံး select မှတ် control D နှိပ်ပြင်အောက်ကိုဆွဲချလိုက်ဘာမှလုပ်ဆရာမပေးတယ်ပဲ play နှိပ် okay ဒါပဲအဲ့ဒါတတိ